ရရဲ့ကျေးဇူးတော်ကိုတော့ခံစားသလိုမရှိတဲ့ဘုံမှာအားလုံးလည်းရရဲ့ကျေးဇူးတော်ကိုခံစားမှုကြောင့်ဆုမကောင်းပါတယ်ဆန္ဒပြုပါတယ်ကျွန်တော်ရဲ့မြေကြီးနာနေကျွန်တော်မြို့သမီးနဲ့အတူပဲတဲ့တို့တန်တာများရဲ့လုံခြုံဆက်တာပါယူဆောင်တာချင်းဖြစ်ပါတယ်ကျေးဇူးတော်ကြောင့်ကျွန်တော်ပထမဆုံးကြိတ်နိုင်ငံခြားတိတ်မရောက်ဘူးပါဘူးဒါပေမဲ့ဘုရားရှင်ကျေးဇူးတော်ကြောင့်မို့သွားပြီးတော့တပတ်လုံ
Christmas, your wedding, your little Amuro song, the video, video, Minga song, the Jarek Kajaro. Rolly Tao, Mayana, on Brickbone, the Jacobin, the Jacobin, the woman, the Yoko, Yoka, Siam, the a chain of song, the days of Yana Mama Janja, Kaliro, Luchibane, Babi, the Nine Pega, Janoya, and Abu's local campus, Yadio, the Naka, Tonga, the Yoko, Naka, you the idea of you put the one on TV.ก็จะลายเนี่ยไปจับลงมาขึ้นมาใช่มั้ยในลาซอมมาขึ้นมาแล้วพี่เราได้มาโดนอะไรไปจนเสียทุกเป็นรูปแบบอะไรดูว่าจะวิจิตรดูว่าจะทุกชิ้นใส่หมดอย่างเช่นทอปแมนจนเราอยู่ที่เรานอกแล้วทางสังฆาคเนี่ยเรามาอนุโมทนาลูกในหมดจนสุดท้ายมาแล้วแต่เราเลยจำมาสอนเนี่ยอย่างเช่นผู้สอนเนี่ยเวลาเราอ่านผู้สอนในยามเลยจนเราจะดีขึ้นมาแล้วแต่ที่นี้อย่างเช่นที่สุดเราอ่านจนเราแต่เข้ามาเราเตรียมที่เตรียมมาโฮเรียบ အဲ့ဒီအရုပ်ဘတ်သက်ပြီးတော့ကျွန်တော်မှာအခုတလောအတင်းတော်တွေရဲ့အခြေအနေတွေပြီးတော့ကျွန်တော်ရအဲ့ထဲမှာပြန်ရင်ကျွန်တော်ကိုကျွန်တော်ဖြားရှင်ရှိမှာအခုတော့ပြန်ထဲမှာဆန်းစစ်တဲ့အခါကျတော့ဘုရားရှင်ပြန်ပြတဲ့ခန်းစားစီတဲ့အရာကိုယနေ့အတင်းတော်ထဲမှာကျွန်တော်ဟောမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့မနေ့ရဲ့သင်ခန်းစာတရားဟောချက်ကောင်းစင်ကဘိတ်ကချင်း၃မျိုးနဲ့ပတ်သက်ပြီးတော့ကျ
ကျွန်တော်တာဝိရဲ့တက်တာအချက်ပြရှိကိုပြတဲ့အရာတွေအချက်ကျွန်တော်ပြင်ပါတော့မှာဖြစ်ပါတယ်ဆိုတော့ဒီနေ့အမှုတော်ဆောင်လာတဲ့အခါမှာလိုအပ်ချက်တွေအများကြီးကျွန်တော်တွေးပါတယ်ကျွန်တော်ဆိုအခုကချင်ပြည်နယ်မှာအမှုတော်ဆောင်တဲ့အခါကျတော့ဝိစီဝါ၃ဆွဲတဲ့လူငယ်တွေကိုပြုစုတယ်ပြုဆောင်တယ်တန်တန်းနေဆွဲတယ်ကချင်ပြည်နယ်မှာစပြီးတော့ပြင်လာတဲ့အခါမှာပိန်းစားတွေလည်းအများကြီးကြောင်းလဲလာတ
ကျွန်တော်တို့ရဲ့အတ္တကဏ္ဍအတိတ်တွေမှာကျွန်တော်တို့ပြန်စဉ်းစားတဲ့အခါမှာကိုယ့်ရဲ့အစွမ်းအစခွန်အားနဲ့မလုံနိုင်တဲ့နေပယ်အတိတ်ရှိပါတယ်။မြန်မာပြည်လူအချက်ကလည်းကျွန်တော်အားလုံးခေါ်တာလည်းကျွန်တော်လောက်ခေါ်တာမရှိ အဲ့ဒီကလေးဆိုလဲခေါ်တာလေဒါပေမဲ့မပြောင်းလဲတာလေသူလဲညာစွာနေ့တိုင်းရှိနေသလိုဘယုံကြည်သူတွေပုံပြီးတော့ခွန်အားရတော့ပေါ်လာတာဖြစ်တယ်။ဒါကိုကျွန်တော်ရိုးသားစွာအရှိတိုင်းမြင်မယ်ဆိုရင်ကျွန်တော်တို့ရဲ့ခွန်အားနဲ့မရဘဲနဲ့သစုံတစ်ခုရဲ့ဘုရားရဲ့ဗိသိက်ခြင်းတာတိုင်းနိုင်ငံတစ်ခုလုံးကိုပြောင်းလဲစေတဲ့အရာတစ်ခုဖြစ်တယ်။အတ္တတာအတိတိအတင်းတော်ရဲ့ဗိသိက်ခြင်းယုံကြည
ကိုယ်ကတပည့်တော်တွေကိုပြောတဲ့အခါမှာတပည့်တော်တွေပြောတာအသိတဘာမှကြပါလေကိုရောမဖြစ်နိုင်ဘူးတဲ့ရှိတာကငါ၎င်းနဲ့မုံငါလုံးလိုအပ်နေတာကလူငါတော်ကြော်ကိုရှိတဲ့ဟာလေးနဲ့ကျွေးဖို့ဘလို့မှမဖြစ်နိုင်ဘူးကျွန်တော်မှရှိတာကငါ၎င်းနဲ့မုံငါလုံးပဲဖြစ်ဖြစ်ပဲတကယ်လူအပ်နေတာကလူပေါင်းတောင်းတဲ့ချီရှိတဲ့အတွက်ကြောင့်လူရဲ့ခွန်အားကျွန်တော်မှရှိတဲ့အစမ်းစားလေးတွေနဲ့ ตัวนี้เนี่ยจีนั่นนี่เลยสนอเจริญเนี่ยญาณเนี่ยจีนปั้นနိုင်ကဝိသက်ဝိသုခံစားလာတော့တော့ဘုရားကဒီညမှာပါပြောလဲဒီညမှာဘိသိက်ချက်အကြောင်းကိုယေရှုကပြတယ်သူတို့မာနဲနဲ့မင်းတို့စီမှာရှိတဲ့ဟာလေးနဲ့တော့မဖြစ်နိုင်တော့လဲပဲဘုရားသခင်ကိုဆုတောင်းပြီးတော့ဘုရားရဲ့တကူရောက်လာတဲ့အခါမှာလူအုပ်ကြီးတို့အချက်ကိုယေရှုရဲ့ဘိသိက်ချက်တကူအဖြစ်စုံလင်စွာဝတ်လင်စွာစရုပ်ညမကဆက်လက်တောင်းဖို့
ဒီနေ့ကျွန်တော်တို့ရဲ့ဘုရားရဲ့ဘိသိက်ခြင်းကိုတောင်းဝမှုအရန်လိုအပ်သူဘုရားရဲ့ဘိသိက်ခြင်းကိုတောင်းခံဖို့လိုအပ်သူ ရရှိထားတဲ့ပိဋကတ်ချင်းကလည်းပဲတရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်တလပြီးတလသုံးပွားသုံးသက်နေဖို့ဖျားခင်ကျွန်တော်တို့ကိုအလိုရှိတာဖြစ်တယ်ဟာလေလုယာဒါကြောင့်မို့ယောမခိုင်းရဒီယောမိုင်း 阿弟，现在拿手机关机看的，阿弟没对付。老子那样，不嘛不要的，阿弟叫咩？哎，你乌烟扫的，阿弟没地方的，阿边个半山啊，拉对的看嘛，哎，阿边阿弟没地方的，空下来也忙不掉的看家了，乌烟扫也扒掉的，过了没空来哦。老子第一天地嘛吧的，但是后边老子拉下来，老子拉来看家了，阿弟也叫没对付，那那地看的，老子那边扫把我走了，老子那边扫的。 နောက်တစ်နေ့လာတဲ့အတိမတိမောရှိရတဲ့ခန္ဓာမျိုးစူးစမ်းတဲ့အခါမှာတချို့စနစ်ကိုဆယ်လွတ်လိုက်အဲဒီခန္ဓာမျိုးကဘလောက်ကြီးကောင်းတယ်ဆိုတော့သူသိဖို့အတွက်မင်းတို့ပြန်လာတဲ့အခါမှာစပိတိခိုင်တဲ့အတိနံတချို့ကိုယူလာပါအဲဒီအပင်အဲဒီအတိကိုကြည့်ပြီးတော့အဲဒီပီရဲ့တန်ဖိုးလုံနိုင်တဲ့အရာကိုငါဆုံးဖြတ်ဒီနေ့မှာဘုရားကြီးကအတိကိုကျွန်တော်ဆရာပြောတဲ့ ဒါပေမဲ့အတိလို့ပြောတဲ့အခါမှာကျွန်တော်ချက်ချင်းပြီးခရီးရယ်စဉ်းစားမိတာကကာယတာနဲ့ဆိုင်တဲ့အကျင့်ကိုချက်ချင်းပြီးသွားပြီးတော့တွေးမိတယ်ကျွန်တော်ကဘာသာရေးအတွေ့အကြုံဒါပေမဲ့ဒီအတိဆိုတာအဲ့ဒီနဲ့ပုံလေးနဲ့ကျွန်တော်ဘဝတစ်ခုလုံးရဲ့ကိုယ်ခေါ်လာတဲ့နယ်ပယ်အတိအကျတွေမှာခန္ဓာစိတ်ဝိညာဉ်ဘုရားရဲ့အကျံစီကိုပြည့်စုံစေပြီးသုံးပါးခြင်းကိုဆိုလိုတာဖြစ်တယ်
ဒါကြောင့်ဒီရေရှုခရစ်တော်ကလည်းပဲကျွန်တော်တို့ဘာလို့ရှိတယ်ခင်ဗျားတို့မှာသားတဲ့ဤမှန်ချက်သုံးပွားနေဖို့ဘုရားလို့ရှိတယ်ဟာလေလုယာတော်နေသူဆိုအသင်းတော်ဒီလည်းပဲဘုရားရှင်ပေးတဲ့ယူပါရုံကိုပြည့်စုံစေပြီးတရက်နဲ့တရက်သုံးတဲ့ရင့်ချက်ကြီးပွားနေတဲ့အသက်တော်ဆိုလိုခြင်းမြင်ခြင်းနဲ့ဘုရားဖြစ်တယ် ဘုရားရဲ့ကြီးပွားနေတဲ့တောင်ကြားမှုတို့ခြင်းလေဒါကြောင့်ယနေ့ကျမ်းစာကိုကြည့်တဲ့အခါမှာယေရှုကလည်းပဲငယ်ငယ်ရဲရနေသူရဲ့တက်တာကဘုရားရဲ့ကျေးဇူးတော်ကသူ့ပုံမှာတည်တဲ့အတွက်ကြောင့်ဘုရားသခင်ရှေ့လူရှေ့နဲ့ညက်နာရရွေးအစင်သဖြင့်ကြီးပွားသုံးတဲ့လေလို့ကျမ်းစာကပြောပါဒါကြောင့်သုံးတဲ့မှုရင့်ကျက်မှုသုံးတဲ့မှုယက်တန်ခြင်းကဆုံးယုံမှုပဲ အဲ့တော့ကိုယ့်ရဲ့တက်တာထဲမှာဖျားရင်ခေါ်ထားတဲ့နေပဲအတိအကျထဲမှာချစ်တော်ညီကိုမှမများဘူးဖျားရင်ပိတ်တဲ့ခြင်းပိတ်တဲ့ထားတဲ့အရာကိုလည်းပဲဒီနေ့ပဲသားမပုံတော့ပဲနဲ့အဲ့ဒီပိတ်တဲ့ခြင်းကိုဘုံပွားရင့်ကျက်စတော်ကျွန်တော်ဘက်ကနေအဲ့ကြောင့်နားလေလို့ဖျားအမှုတော်သားသားလို့ကိုတော့ပေးတဲ့ပန်းလို့နိုင်ကိုချစ်စက်ချစ်တဲ့ဖြစ်ပါတယ်မာတိပေါ်မှာဖျားရင်စကားပြောတယ်မာတိတဲ့မ
ဒါကြောင့်ပြည့်တဲ့တော့ပြတာဆက်ပြောတယ်ဟုတ်တယ်အဲ့ဒီလိုပြည့်တဲ့အားဖြင့်တော့မဖြစ်နိုင်ပေမဲ့တဲ့အပေါ်မှာတန်ရှင်းတော်ဝိညာဉ်တော်ဘုန်းတော်တော်အာလုံးပေါ်ဟာတဲ့ပေါ်မှာတက်ရောက်တဲ့အခါမှာရှင်းလာနိုင်နေဟာလေလုယာလူနေအားဖြင့်မဖြစ်နိုင်ပေါ်လေအဲ့ဒီဗိသိက်ခြင်းတစ်ခုရောက်လာတဲ့အခါမှာလူတွေမလုံနိုင်ဘူးကိုမကြိုးစားနိုင်တဲ့ ဒါကြောင့်ဒီနေ့ကျွန်တော်တို့နိဗ္ဗာန်ရောက်စွာဆယ်နှစ်လောက်ကြိုးစားမယ်အလုပ်တစ်ခုကိုဗိသိက်ခြင်းရောက်လာတဲ့အခါမှာနိုင်ရင်ပိုင်းပြီးနိုင်အောင်ဘုရားတခုလိုတတ်မြင်တာဖြစ်တယ်ဟာလေလုယာဒါကြောင့်တကယ်လို့အနေနာကကျွန်တော်ရဲ့အစွမ်းစပေါ်မှာမီခိုလွတ်တာမဟုတ်ပဲနဲ့ဘုရားရဲ့ဗိသိက်ခြင်းပေါ်မှာမီခိုတဲ့နှလုံးသားပုံပြီးတော့ရှိဖို့လိုတယ်ဘုရားရဲ့ဗိသိက်ခြင်းပေါ
ကိုကိုကိုစင်တာထားလာတဲ့အချိန်ကြီးကျွန်တော်တို့သတိထားတယ်ကိုကိုကိုယုံကြည်စိတ်ချမှုများလာတဲ့အခါမှာဘုရားရဲ့ဗိတ္တိချက်အလိုလိုဖြစ်လာတယ်ကျမ်းစာဝင်တော့တင်ရကြည့်တဲ့အခါမှာဘောမအမျိုးသားတွေကိုဣတရီလရှင်ဘီရင်သုံးပါးစလုံးပေါင်းပြီးတော့ကြောက်တိုက်တဲ့အခါမှာတောင်းလည်းလည်းရောက်ပြီးအဲ့ဒီမှာပါပြဿနာကြုံလဲလို့ပြောရင်ရေပြက်တဲ့ပြဿနာကြုံရင်ရှိတော့သတိစာနေကိုတိုက်မယ်ရင်ရှိဘူးစ
ဒီမိတ်သိချင်းကရှိနေတဲ့နေရာထဲမှာဘုရားရဲ့ခေါ်ခြင်းရောက်လာပြီးဘုရားရဲ့ပိတ်သိချင်းကိုသူခံရတယ်။ယုံကြည်သူတိုင်းခရစ်တော်ကိုယုံကြည်တဲ့အခါမှာကျွန်တော်တို့ပိတ်သိချင်းခရစ်တော်အားဖြင့်ခံရတယ်။ဒီဟာကကျေးဇူးတော်အားဖြင့်ကျွန်တော်ရရှိတဲ့အရာတစ်ခုဖြစ်တယ်။ဒီနေရာမှာဒါဝိဒ်ဘုန်းကြီးကဒါဝိဒ်ကလေးကတိုးကြောင်းနေတဲ့အလုပ်ပဲဆက်ပြီးလုပ်ပါတယ်။ဘိတ်သိချင်းကတော
Tapi painting cinta, di dalam menerima roh cinta. Ini painting cinta yang lain ni ada sapi roh lampu la, baru lampu la ni soal. Nanti orang tua pun ada lampu la. Painting cinta kami ada malu lu la ni kama, kami ada aku ini. Painting cinta atau cuma ni yang ada aku di roh sih, elak senkomu nenek tu je. Painting cinta ni dua roh di dalam ni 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 soal. Ini painting cinta roh bama alu lu doh mahu. Painting cinta banyak ni painting cinta jauh lebih banyak. แต่ส่งตะคุกิ๊กซะปีเหมี่ยวอ๋องเป็ดติชินชินเนี่ยตะเจ้าเป็ดติชินยောက်ลาปีสรแล้วเนี่ยเค้าเนี่ยตะคุกก็ต้องมาลงกันหรอกฮาเลลูยาอะนี่เป็ดติชินเนี่ยลงลงลาได้คาจ้ะรอซาวชอลุบอมาอะฮอเสียก้าวเนี่ยชอลุบอมากะซ้อโดมุ่นเนี่ยยောက်ลาเลยตัวซ้อโดมุ่นเนี่ยนอกชิดตะเพียเนี่ยคันซาเนี่ยได้ตะเจ้า ดาวิดตะเลงโกนั้นต่อได้ขอพี่รอซ้อมตีพี่รอไอ้นั้นซัวถั่วกว่าอย่างตัวเจ้าดาวิดตะเลงก็ต้อจ้องตาบัวต้อจ้องตาบัวเนี่ยเฉ็ดชิ้นเป็นนั้นต่อได้มาเนียนตะเนียยะเป็ดติชิ้นก็เนียนตะคุกก็ปูส่องไปได้ฉิดต่อที่เขามาเนียนสรว่าจรุงยาชุดยากองก็สรุงจะไม่เป็นเนี่ยพยาธิจรุงก็ท้าได้วิญญาณนี้อ่ะอขึ้นตะโกอามาตะคุกก็ผ่านตีไปดาวิดก็เฉ็ดชิ้นเป็นเนียนตะคุกนั้นต่อได้มายะล่ะเด้ ไอ้เบ็ดติดชิ้นอ่ะโตกว่าล่ะเด้โตกว่าล่ะเด้เบ็ดติดชิ้นอ่ะไอ้มาซะพี่แล้วลุกลงล่ะเด้นอกซ้อมมาโกเลจิโกนายน่ะเป็ดโกปลาไปเด้โกเลจิโกนายน่ะเนี่ยเฉ็ดชิ้นไปไอ้มานั่นต่อเด้มาปูพี่แล้วเนียนยะล่ะลูนี่ชิ้นมาเมตตายะล่ะเด้ดาวิดเนี่ยสั่นจิตะเพชรเนี่ยช้อลุจ้ะแล้วเบ็ดติดชิ้นตะเย็ดปี้เนี่ยยกจ้ะทะพีกินเนี่ยจ้ะซึนล่ะนอกซ้อมบลาบอกมาช้อลุอ่ะลุกตะเลยสวยตับปุ๊ณจิ้ง
ก็ไม่เป็นเลยสรุปสรุปจริงๆเอริมาสิฮาริตะโดดนี่ก็บ่มาสิ้นหนองตรุจอกก็บ่ฮะอีนี่โดดตัวนี้สุบิรก้าบ่มาสิ้นล่ะพี่มาอาพิษเนี่ยเจ้าเราอาพิษสรุปอ้างโหดอันนี้เจ้าเราก็ใส่เกียร์เสียเลยเสียอีซิอะคูนี่เจ้าเราตุ้ยตัวอะยาเป็นแล้วเสร็จแล้วเสร็จพี่แล้วนี่โกยวันตาเลยอันนี้เราจะมาตุ้ยตัวมาเลยอะยาวันตาเราตุ้ยจริงๆ
ကျွန်တော်အသိဉာဏ်ပုံစံပဲကျွန်တော်ရဲ့အူလီတယောက်အေးကြီးမှာငယ်ငယ်တည်းကနေအသိတော်ထဲမှာအမှုတော်ဆောင်တဲ့စက်ကတ်တဲ့ဘာနာမိတ်လို့အသက်က80ဆယ်လောက်ရှိကျွန်တော်ပြေးတာပို့တယောက်ပေါ့နော်ကျွန်တော်အမေဘက်ကပို့အဲ့ဒီပို့လေးပဲဖြားကြအောင်လို့ပြီးမှပြဿနာနေပါလေနဲ့ပြီးမှသွားဖြေးပြီးပြန်ကားလုံးကိုဖြေးရတယ်တရက်ကြအခါကျတော့အဲ့ဒီမှာစံကယ်လို့အဲ့လိုပဲစံကယ်တိုက်တာအသက် 80ဆယ်ကျော်အပုပ်စံကယ်တိုက်တိုက်တိုက်ဆိုချာတဲ့ပြည်လူရအလုံးကကွာပြီးကောင်းပြီအကုန်လုံးကကွင်းချံနေကြကွာပြီးလို့တယ်ဒီအပုပ်ကအရင်ကိုဘုရားရဲ့အပေါ်မှာတစ္ဆာရှိတယ်အင်္ဂလိပ်တွေကြားလုံးထဲမှာအမှုတော်ဆောင်တယ်ဖန္တာသိနေလုပ်တယ်အကုန်လုံးကကွာပြီးလို့စေဒါမှမကြဘာမှဖြစ်ဘူးပုံခါအေးစင်းကြသွားတယ်ဘုရားအောင်အဲ့ဒီမှာသူတည့်တဲ့ခန္ဓာကတော့ကိုကတော့ဘုံမှာကားွယ်ပြည့်တဲ
ဘုရားရဲ့အလုပ်ဖြစ်တယ် hallelujah ဘုရားပိတ်တဲ့လူတာဝိတ်ကတော့ဘုရားရဲ့ပွဲပါခြင်းကိုနှိမ့်တိုင်းခံရပြီမဲ့ပိတ်တဲ့သူရှောလူကတော့တည့်ပြီးတည့်တော့ခါရောက်တယ်တည့်ပြီးတည့်တော့ခါရောက်တယ်နောက်ဆုံးမှာသူ့ရဲ့သားကျော်လတာကအစသူ့ထဲကနေထွက်သွားတယ်တာဝိတ်ကြီးပါသွားတယ်နောက်ဆုံးသူ့တပည့်ကြီးကပါသွားတယ်နောက်ဆုံးရာသူတွေပါသွားတယ်နိုင်ငံတွေပါသွားတယ်နောက်ဆုံးအသက်တွေပါသွားတယ်ချစ်တော်ကြီးကိုများတင်းများမှာ ပိတ်တဲ့ချင်းရှိတာတဲ့အခါမှာလူတွေကခင်ဗျတိုက်ခိုက်လာလို့မှတ်ချက်ပိတ်တဲ့ချင်းအလုပ်လုပ်လာတဲ့အခါမှာအငြင်းငြင်းရမှာမဟုတ်ဘူးဒါပေမဲ့ပိတ်တဲ့ချင်းရှိတဲ့လူကိုတတ်ခဲ့တဲ့သူကတော့အရှုံးပဲဆိုတာဒီမှာစာမှာတွေ့ရပိတ်တဲ့သူလေဘုရားပိတ်တဲ့ထားတဲ့လူကိုတိုက်ခဲ့သူကအရှုံးပဲဒါဝိတ်ကိုပိတ်တဲ့ဘာဝိတ်ကိုပိတ်တဲ့ထားတာကိုရှောလူကမသိဘူးမဟုတ်ဘူးသိတယ်သိက
ไม่ baro โหเดี๋ยวเลยไปสนามโยนนี่ล่ะโหเดี๋ยวสิไปอกลงตอบพี่แล้วพ่นปะโจดูนี่ล่ะบาอาจารย์สิชื่อเลยตุ้เป้นอกลงตะมีบาบาตัวเลยနိုင်ငံบาบาตัวเลยนอกซုံးอัตตตองบาตัวยะนี่ขะเหมียวมาไปเด็กทาเลยไปเด็กชิ้นบอมาเตยยุ่งจริงเนาะเต็งโหลูดิบะลุงแตกไก่เต็งโหบะลุงเวบาบาไอ้ไปเด็กชิ้นก็อะลุลุขึ้นไปบาอาเมนโกตัวดิชิชั่นจะบะลุกูเนาะไอ้ไปเด็กชิ้นก็อะลุลุขึ้นน่ะเช็ดเลยจนเราซะพี่แล้วอะเต็งเราซะผ่องตรงมา ညာတိုင်းချင်းပေါ့ကိုယ်ချင်းမှာခွန်အားပေးတဲ့ကြောက်ခင်းတဲ့လာပေါက်တဲ့အဖွဲ့တစ်ရှိတယ်ညာတဲ့သူတို့ကလာပေါက်တဲ့ကြောက်ခင်းတဲ့ပေါက်တဲ့ကျွန်တော်နေ့တိုင်းကျွန်တော်နေ့တိုင်းဘုရားရှိခိုးမြန်လာစုတောင်းရစုမတော်မရဘုံချုပ်ရင်ဘုရားလာပြပြီနေ့တိုင်းလာစုတယ်လာဆဲတယ်ကျေးဇူးတော်ကြောင့်မို့ဘုံချုပ်ရင်ဘုနဲ့တဲ့တော့တော့ရုံးမှာပဲတွေ့ခုတယ်ဘုရားကြောင့်ဝင်လာတဲ့အခါတိုင
ကျွန်တော်ရဲ့အတင်းတော်ကချက်ပိတ်နေပါညာလို့ဒါကပြီးဖို့ရရန်ဆူညာနေတဲ့ဟာဆူတောင်းတာပဲဆူညာမှာလို့ဆရာရဲ့ဘုဂတာရရန်ဆူတယ်မင်းတို့အကုန်လုံးချက်ပိတ်လိုက်နေပါညာပြောတယ်တိတ်မချဘူးเนาะကျွန်တော်စီတပတ်ပဲရှိသေးတယ်တပတ်ပဲရှိလာတဲ့အခါပါလာလဲဆိုတော့အဲ့ဒီကစေမှုတယောက်ကလာပြီးတော့ရက်ွက်အားလုံးကိုတဲ့အလူကောက်တာဘာလူလဲဆိုအဲ့ဒီဥက္ကဋ္ဌရဲ့ကားကလူတယောက်ကိုအတင်းတို
ဆက်ပြီးတော့ဒီနေဘိတ်ဘိတ်ချင်းအလုံးနေပြီဆိုတာကျွန်တော်သိတယ်စက်ကြီးတော့သူ့ရဲ့စက်ခံရမယ်ဆိုတာကျွန်တော်သိတယ်သူဒါပေမဲ့ဒီတော်လေးတော့တောင်းဝင်ကရပြီအခုချိန်မှာတော့ကျွန်တော်တို့ပုဂ္ဂတာတွေနားတယ်အခုကျွန်တော်ရက်ွက်ကနေဘိန်းစစ်ဆင်ရေးဘိန်းတက်ဖြစ်ရေးဆိုပြီးတော့ကျွန်တော်တို့ရက်ွက်ပြီးသူပြီးသူတွေပူပေါင်းတဲ့အထဲမှာကျွန်တော်ပေါ်မတည်ဝင်တယောက်အနေနဲ့ပါတယ်အ
ဒါမှမဟုတ်ချက်ကပိတ်တဲ့ချင်းရောက်လာတဲ့အခါမှာဒါဝိတ်ကအဲ့ဒီနတ်တော်ထဲမှာရှိတဲ့နတ်သူနတ်သားတွေအားလုံးကဒါဝိတ်ကိုလက်ခံတယ်လို့ပြောပါတယ်။ဒါဝိတ်ကိုချစ်ကြတယ်လို့ပြောပါတယ်။ဘလောင်းတော်မှာချစ်ကြတယ်လို့ပြောရင်ဂျူးကိုပြောသမီးချောချောလေးတွေကဒါဝိတ်အတောင်တောင်ရှောလို့ထောင်ထောင်လို့စပြီးတော့ပြောလာတယ်ဒီမှာ။အဲ့ဒီမှာဒါဝိတ်ရဲ့ဘက်မှာလူတွေကအရန်ပါလာပြီးတော့လူတွ
ဘိတ်တဲ့ချင်းဟာလူတွေကိုဆွဲဆောင်ပေးတာဖြစ်တယ်။ဘိတ်တဲ့ချင်းဟာလူတွေကိုစုစည်းစေတဲ့အရာဖြစ်တယ်။ဒါကြောင့်ကျွန်တော်ယုံကြည်တယ်။တချို့သောမစ်ရှင်တွေတချို့သောအရာတွေကသူတို့စတဲ့အခါမှာဖြစ်လာတဲ့အရာပေါ်မှာကြည့်ပြီးတော့ညှင်းလို့မရဘူး။အလကားစုတော့ရတာမဟုတ်ဘူး။အလကားဖြစ်တယ်လို့ရတာမဟုတ်။အဲ့ဒီဘိတ်တဲ့ချင်းကလူတွေကိုဆွဲဆောင်ပေးတာဖြစ်တယ်။ လူတွေကိုအဲ့ဒီဘိတ်တဲ့ချင်းကဒီကခဏရက်တက်တာထဲမှာရှိတဲ့ဘိတ်တဲ့ချင်းကလူတွေကိုခမားကိုလက်ခံလာအောင်ဘိတ်တဲ့ချင်းအလုပ်ပေးတယ်။ဒါကြောင့်ယောက်ျားဆိုတဲ့ဆရာတွေလည်းပဲအရန်ချောကလေးလိုမြင်တတ်တာဖြစ်တယ်။ကျန်တာကြောင်းမှာကျွန်တော်ကျန်တာကြောင်းသားတွေကဝီစီဝသမားတွေများတယ်။မိန်းကလေးတော့တိတ်လာမတဲ့ကြောင့်တစ်ခေါက်တည်းဆယ်ယောက်15ယောက်ပြောက်ကြားကလေးနဲ့မိန်းကလေးပေါင်းရင်ကြောက်
เต็มแม่อะที่ตะนี่ลงเต็มแม่มิงตี้ชอดาสอจิตะตรุอะเอราเนี่ยชอดินเตียวมันไม่ป่าวุตะเนี่ยเอราเนี่ยตรุเลยตรุนี่เสร็จเก็บไปแล้วอ้าเนี่ยงารุตะนี่ลงดีอภัตติเนี่ยเพ็ดตามามาล่ะจังแต่จังหลังเต็มแม่มิงตี้มาชอบดีอะจิตดีเสียจังดูเลยมาเปล่าบ่รู้ล่ะအဲ့ဒီအချိန်မှာကျွန်တော်နဘေးကအကြောင်းသားပြောပါတော့လေ။မြန်လေကွာတဲ့။နေဦး။နောက်3လလောက်ကျရင်အလိုလိုချောလာလေ။ဒီမဟုတ်တော့တယ်မှာပြည့်ရဲ့အတန်တော်တပ်ပတ်တော်တွေမှာချောလာလိမ့်မယ်။ဟုတ်တယ်ဗျ။ဘာတမလုံးကတလားလားစကားလုံးသိမပြောချင်ရတဲ့ပုတ်တရား4လ5လလောက်ကျရင်ရင်းစားတွေထဖြစ်တာတော်တော်လေးထိန်းကြ။မနေ့ကလူနေလာတဲ့ချောလာပေါ့။မင်းသိချင်းကလူတွေလက်ခံအောင်ခင်ဗျာလုပ်ပေးလိမ့်။တချို့သောသူတွေကတော့အမြင်ကပ်စရာရမ်းကောင်းတဲ့အချက်တွေအများရှိတယ်နဲ့ပိတ်သိက်ချက်ကာကွယ်ပေးနေတဲ့အခါမှာဘလို့မှအမြင်ကပ်လို့မရဘူးသူပိတ်သိက်ချက်ကသူ့အလုပ်လုပ်ပေးတယ်တာဝန်ကတော့မှရောက်လာပြီမဲ့အဲ့ဒီနန်းတော်ထဲမှာရှင်ဘီရဲ့ကောင်းကြီးခံစားရတယ်လူတွေရဲ့ချီးမွမ်းခြင်းကလည်းလူတွေရဲ့အလုံးလုံးနဲ့လက်ခံတဲ့သက်တော်ပေးဒါပေမဲ့နောက်ဆုံးမှကြည့်ပါတော်ထဲမှာထွက်ပြေးတဲ့အခါလူပေါင်း400ကျော်တခိုးတဲ့ကများတဲ့ရှင်ဘီရဲ့အပြစ်အကျွင်းတဲ့နားတဲ့သူတွေရှင်ဘီရဲ့ရာဇဝတ်ပေးတဲ့လူတွေလူ400ကျော်ကြားထဲမှာတာဝိတ်ကလည်းအဲ့ဒီလူတွေတဲကလူတွေပဲရှောလူရန်ကနေထွက်ပြေးနေရတာဒုက္ခတူတယ်နေရတူတယ်ရာထူးတဲ့တူတယ်အခုချိန်မှာအတူတူပဲဘာမှတာဝိတ်ကတပြားမှပုံပြီးမပုံဘူးသို့တော်လည်းပဲတာဝိတ်ကဘာကြောင့်မို့သူ့ကိုခေါင်းဆောင်နေရမှာခန့်ကျင်ရတာလေဒီလူတွေကတော်ဝိကဘာကြောင့်မခတ်ရတာလဲအလုံးလဲအတူတူနေရလဲအတူတူဒုက္ခလဲအတူတူပဲသို့တော်တော်ဝိရအထဲမှာဖခင်ရဲ့ဗိသိက်ခြင်းကိုအဲ့ဒီလူကမြင်လို့ဖြစ်တယ်ဟာလေလုယာဘုရားလက်ကိုကြည့်ပြီးတော့ချီးမွမ်းကြအာမင်တော်ဝိရအထဲကဗိသိက်ခြင်းကိုမြင်တဲ့လူလေးရကျော်ဟာကျွန်တော်ပြောမယ်နော်ကောင်းစားသွားတာဖြစ်တယ်အာမင်လူတွေဗိသိက်ခြင်းကိုမြင်ပြီးတော့လို့လူတွေအထဲမှာဘုရားကြီးပိတ်သိမ်းထားတဲ့အရာကိုမြင်ပေးပြီးတော့နေရာပိတ်သက်ကိုလည်းလို့တယ်ဒီနေ့ကျတော့အသေးတော်တွေလူတွေပိတ်သိမ်းခြင်းဘုရားအသုံးပြုလာတဲ့လူတွေကိုရှာဖို့လိုအပ်တယ်ဘုရားကြီးအသုံးပြုလာတဲ့မျိုးဆက်သစ်လူငယ်တွေကိုရှာဖို့လိုအပ်တယ်ယုံကြည်သူအချင်းချင်းရှာဖို့လိုအပ်တယ်ဘုရားပိတ်သိမ်းတဲ့အရာဘုရားပိတ်သိမ်းထားတဲ့လူကိုမမြင်ချင်းရောက်ဆောင်လာကအဲ့ဒါကအာနိုင်ချက်အသေးတော်တစ်ခုလုံးဆုံးယူမှုဖြစ်လာမိသားစုတစ်စုရဲ့ဆုံးယူမှုဖြစ်လာကျွန်တော်တိုင်းနိုင်ငံတခုလုံးရဲ့ဆုံးယူမှုဖြစ်လာဒီလူလေးဟာကြော်ရဲ့မျော်လင့်ခြင်းကတာဝိတ်ပေါ်မှာပဲမူတည်တာဖြစ်ဘာကြောင့်လဲလုံးလုံးစင်မှာတော့သူဟာကြုံသူပြင်းရတဲ့သူဖြစ်ပေမဲ့တရက်တော့အခါမှာဘုရားပိတ်သိမ်းထားတဲ့ဒီတာဝိတ်ဟာသူဟာဘုရားကိုသွားလာနေတဲ့ဘုရားပိတ်သိမ်းထားတဲ့သူကြောင့်သူအားဖြင့်ငါတို့တိုင်းနိုင်ငံထဲမှာကြုံဘဝထဲကဒီလိုသူပြင်းနေရတဲ့ဘဝထဲကလည်းလွတ်ပြောက်မယ်ဆိုတော့သူတို့တွေကတာဝိတ်ရဲ့အထက်ကပိတ်သိမ်းခြင်းကိုမြင်ပေးတတ်ခြင်းဟာအမတမယနေ့အရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။အဲ့တော့ကျွန်တော်အခုအသက်တော်ထဲမှာလည်းလူငယ်တွေပြည့်စုံနေတဲ့အခါမှာဘိန်းစာမို့လို့ဝီစီဝါသမားမို့လို့ဒီလူကငယ်ဖြူမို့လို့ငယ်မဲမို့လို့ကျွန်တော်မရွေးဝဲတာ။ဖယားမင်းသူ့ကိုပိတ်သိမ်းနေတယ်။အခုတတော်မှာကျွန်တော်ကတင်တာဘယ်သူကောင်းတယ်လဲ။ချင်းမို့ဘဝချင်းမို့ဆိုတော့ဘယ်သူကောင်းတယ်လဲ။ချာမလုပ်တာဘယ်သူဖယားပိတ်သိမ်းနေတယ်။အဲ့ဒီပိတ်သိမ်းတဲ့သူကိုကျွန်တော်ရှာတာဖြစ်တယ်။ဖယားကထားတဲ့လူအားလုံးကိုတော့ချစ်ပေးမယ်။ဘုရားပိတ်သိမ်းတဲ့လူဟာကျွန်တော်တို့ရဲ့အသက်တော်ညှော်နေခြင်းကျွန်တော်တို့ရဲ့အားလုံးကိုညှော်နေခြင်းဖြစ်တယ်ဆိုတော့ကျွန်တော်နားနေရမယ်ဆိုတော့အသက်တော်တိုင်းနိုင်ငံမြန်မာပြည်တိုးတက်လာမှာဖြစ်တယ်။ဟာလေလုယာ။ယနေ့ဒီနေရာမှာတိုးတက်မှာဆက်ပြေးနေတဲ့အချိန်မှာပဲလူတွေရဲ့ပိတ်သိမ်းခြင်းကိုမြင်တတ်ဘူး။လုံးလုံးစင်မှာတော့အတူတူပဲ
အော်ဒီတာဝိတ်ကဒီညမှာရှောင်းလို့ရတဲ့တနာအတူတူချက်ပြလာတဲ့အတူတူစားတဲ့အတူတူအိမ်မဲ့တခါပြအရင်နီးလို့လဲလို့ကျွန်တော်မမြင်တတ်ဖြစ်တယ်အရင်နီးကလို့နဲ့ဟာကူလိုပါပဲငါလိုပါပဲသူလည်းတော့ပြောတာပဲသူလည်းတော့သွားတာပဲဒီလိုမျိုးသွားလာတဲ့အရာပေါ်မှာကျွန်တော်ကတခါလေးချက်တိတ်နီးလို့အားကြီးတဲ့ကမမြင်တတ်ဖြစ်တယ်အဲဒါကြောင့်ဆိုတော့ကိုကြည့်ရတယ်ကျက်တဲ့တော့တစ္ဆာရှိတာတဲ့ကျက်
일을 오래. 밤마다 조금씩 우해다리, 다가들이마 호우야를 떠내다 제마장나래 해다리자로. 안녕, 얼굴이 로진 눌러, 애리 해다리고 세지 빼빼 우해자로 바비로 우해를 오래. 다가리자처럼 니네 루리 보마 애리 백득치고 맘면다데 아야가처럼 그 송쇼. 나ကြောင့်ယနေ့ချက်တော်ကြီးကိုမှာပါဘိသိက်ချင်းဟာကျွန်တော်ကိုနေရာတခုယူဆောင်လာပြီလေဒုတိယတစ်ချက်ကဘိသိက်ချင်းဟာကျွန်တော်ကာကွယ်ပြီးပါတယ်တတိယတစ်ချက်ကဘိသိက်ချင်းဟာကျွန်တော်ကိုလူတွေကိုစုစုံစုယုံစေတဲ့လူတွေလက်ခံလာစေတဲ့အရာကြီးဖြစ်ပါတယ်ဒါကြောင့်လူကခန်းကျင်တဲ့အငယ်50နဲ့နှစ်တဲမှာဘုရားဘိသိက်လာတဲ့အချိန်မှာယေရှုခရစ်တော်ပေါ်မှာလေလူကခန်းကျင်တဲ့အငယ်50နဲ့တဲမှာ သူငယ်ဒီလဲချိပွားရွေကျွန်တော်နာမလိုက်ဆိုပြီးပါယေရှုပြီးတော့သူငယ်ဒီလဲချိပွားရွေဒီညာညာတတ်တဲ့ပြည့်စုံဤဘုရားသခင်ကျေးဇူးတော်ဒီလဲသူ့အပေါ်၌တည်ဤဘာသာပညာနောက်နံပါတ်၄ချက်ကဘိသိက်ခြင်းကဘာကိုယူဆောင်လာပြီလဲဆိုဉာဏ်ပညာဖြစ်ယေရှုကဒီဘိသိက်ခြင်းရတဲ့အခါမှာဉာဏ်ပညာရတဲ့အခါမှာသူကကျမ်းစာကိုစက်ဖတ်တဲ့အခါမှာသူကရှိတဲ့တာဝန်လေးပဲရှိတယ် အဲ့ဒီရှေ့တောင်းပေါ်မှာဘုရားကပူဇော်ဆက်တတ်တဲ့အခါမှာဘာသူသိလဲဆိုရင်အဲ့ဒီမှာရှုပေါင်းဆိုတဲ့လူကတန်ရှင်းတော်ဝိညာဉ်တော်နဲ့ပိတ်တဲ့ပြီးတော့ကမှာစူတောင်းပေးတယ်ပြီးတော့ဟာနာဆိုတဲ့ပရောဖက်မှာတရားနဲ့ပိတ်တဲ့ပြီးအဲ့ဒီပိတ်တဲ့ရလာတဲ့အခါမှာသူရဲ့အတ္တဓာတ်ထဲမှာဘုရားခင်ရဲ့ကျေးဇူးတော်ကသူ့ထဲကတဖြည်းဖြည်းနဲ့တိုးပွားလာလို့သူရတယ်ပဒမဦးဆုံးချက်
ပညာရှိတော်သူသည်ပညာရှိတော်သူသည်ခွန်အားကိုးပွားတတ်သည်လောကမှာတော့မှပညာတတ်တဲ့လူနဲ့ဝိရရတဲ့လူတယောက်နဲ့မူချိုးငါးနှစ်ကြာအပွက်နဲ့သွားထိုင်လိုက်ဒီတစ်ခုခုရှိန်လို့ခံစားရဖြစ်တယ်ကျွန်တော်တို့တိုင်းသားတွေဆိုပုံစိုးတာပေါ့တောင်ပေါ်ပြန်လာတယ်တောင်ပေါ်မှာပညာတွေမတတ်ခဲ့ရဘူးရုံးတို့ဘာလို့ပြန်ဖက်မချွတ်တဲ့ချက်ချင်းဒီမှာတရားနဲ့လေးဖက်ဖောက်မသွားတာတယောက်တမဲ့ပဲကျွန်တော
ညာမှာ ရှိ တယ်။ ဒါတော့ လောက ပညာ ဖြစ်တယ်။ ဝိညာဉ်တော်ရဲ့ပေးတဲ့ ဗိသိချင်း ပညာ မရှိရင် လောက ထဲမှာ ဘုရားရဲ့ အကြံစီ ထဲမှာ ကျွန်တော်တို့ မရှိနိုင်ဘူး။ ဘုရားရဲ့ ဗိသိချင်း ရောက်လာတဲ့ အခါမှာ ယေရှုက အခုတော့ ဆောက်တဲ့ သူ့ရဲ့ တည်တံတဲ့ ရှောက် ထဲမှာ ခက်ခဲတဲ့ အခြေတက်တွေ မေးခွန်း ပေါင်းပြောင်း များ စွာ ကို ဝိညာဉ်တော် ပေးတဲ့ ဗိသိချင်း ညာ ပညာ အဖြစ် ခြေဆိုပြီး လွတ်မြောက် သွားတာ ဖြစ်တယ် ဟာလေလုယာ။ လူတွေ အားလုံး ဒီလူကြီးအမခန့်ကျန်းစာတင်တဲ့ဆရာပါလားအာနာသဘောရှိတဲ့သူပါလားဆိုပြီးလူကြီးအားလုံးကလေးစားတာဖြစ်တယ်။ဒါကြောင့်ဗိသိချင်းတက်လက်ချက်ကပညာကိုပေးတယ်ဉာဏ်ပညာကိုပေးတယ်လားကဝိညာဉ်တော်ဉာဏ်ပညာဖြစ်တယ်။ကျွန်တော်တရားပြောပါတယ်ကျွန်တော်ဒီခေတ်ရဲ့ဗိသိချင်းဉာဏ်ပညာကိုတိတ်အတော့မချတော့ဘဲနဲ့ဒီအသက်တော်ဒီခေတ်အသက်တော်တွေကဘာမှကူစားပေးလာကြမယ်ဆိုလောကရဲ့ပညာကူစားပေးလာကြအမှုတ
ချင်းလေးတော့ဆိုတတ်သလားစသဖြင့်အရေးချင်းတစ်ခုကိုကျွန်တော်တို့ကပမနီလိုမျိုးအင်ဂျီအိုပုံစံမျိုးပေါက်လာတဲ့ဒီခေတ်အတွက်တော့လေအောက်ပါအချက်အရေးချင်းများအောက်ပါအချက်တဲ့များဆိုတဲ့ဖောက်ဝေးရင်ဖြစ်ရဖယားကအမိတ်တိတ်လားဖယားအတော့ပြုတ်သလားဆိုတဲ့အချက်ပေါ်မှာဒီနေ့မြန်မာပြည်အသိတော်တွေကဒီအရာတွေကိုသိအားယူမစိုက်အောင်ကြတော့တာသနာအဆောက်အအုံပြန်စဉ်းစားမယ်ဆိုကျွန်တော်တို့ရဲ့အင်ဂျီတာသန
ဖရာရဲ့ဝိညာဉ်တော်နဲ့ပိတ်သိခြင်းအဖြစ်တာနာတော်ယုံဥဆောင်ခဲ့အောင်မြင်အောင်ဥဆောင်နိုင်ခဲ့တာဖြစ်တယ်ဟာလေလုယာဆရာကြီးတပါးနဲ့ကျွန်တော်စကားပြောတဲ့အခါမှာသူကအငြင်းစားကြီးပေါ်ပြီးကြာအရင်တော့သူတို့စားခဲ့တဲ့ဆရာကြီးတပါးသူကကျွန်တော်သွားပြီးတော့သူတို့ပြောတယ်ဆိုဧကွာတဲ့ငါတို့ခဲ့တော့မှတော့ပညာမသက်ဒါပေမဲ့ရှင်တော်ဝိညာဉ်တော်နဲ့ဆူတောင်းနဲ့ဝိညာဉ်တော်နဲ့
ဒီခေတ်ပြတော့လူငယ်တွေခေတ်ရောက်လာတဲ့အခါကျမှပဲသာသနာတွေကဘာတွေဖြစ်ကုန်လဲတော့မသိဘူးတော်တော်လေးကိုဝမ်းနေတယ်ကွာဆိုပြီးသူရှင်ဖွင့်ချစကားတုံတုံးကြီးနဲ့ဝိညာဉ်တော်ကိုမင်းတို့ဘယ်တော့မှမသိမှားကြဘူးတန်ရှင်တော်ဝိညာဉ်တော်ရဲ့ပိတ်တဲ့ခြင်းကိုဘယ်တော့မှမင်းတို့တွေမကြည့်မဲ့နေမှပြုကြဘူးမင်းတို့ပညာနဲ့မလဲကြတဲ့ဆိုပြီးတော့ကျွန်တော်တုံတုံးကြီးနဲ့ဆုံးမတော့ကျွ
ရောက်ချင်းသူတွေငိမ့်တယ်လို့ပြောတယ်ဝိညာဉ်တော်ရဲ့အရှင်ဘုံမငိမ့်စေကြနဲ့ဆိုတာငိမ့်နေတာကိုမြင်လို့ရှင်ဘုရားပြောတာဖြစ်ဒါကြောင့်ယနေ့ကျွန်တော်အယောက်ချင်းသူတွေချင်းစီတိုင်းဝိညာဉ်တော်နဲ့ပြီးွားတယ်ဗိတ္တိချင်းကိုမငိမ့်စေကြဘူးဖြာရှင်တော်ကြီးမိဘစီဟာလေလုယာအတင်းတော်တွေကဝိညာဉ်တော်နဲ့အရှင်ဘုံနဲ့ွားမှာဖြစ်အဲ့ဒီမှာအရင်တော့ဆရာကြီးတပါးစုံတော့ပမာစကားမသက်သူ
ตะคาตะกีมะอุตตองหมู่เนี่ยก็ยောက်มาจ้ะแต่ขาสิอีจาก็ยันซ้ําเนี่ยธรรมดาปาซ้ําเนี่ยเสียอีกุยตาตะเวลาอีจาก็ไม่ยောက်ตาอีกุยตาตะเวลาอีกุยตาไม่ရှိဘူးဆိုတော့ตาမျိုးเนี่ยမျိုးเนี่ยจะปุ๊บอ่ะอาเล็กกว่าประมาณ3ไม่ပြောแต่ အရင်တော့ကဒီဆက်တွေ့မှုတွေအာမကောင်းခဲ့တဲ့ခါကျတော့ဟိုညမှာဘုရားဘလောက်အသုံးပြုတယ်ဆိုတော့ကျွန်တော်တို့တော်နာမတိခဲ့ကြဘူးလူမဲ့နိုင်ငံတွေကသဘောမပေါက်ဖြစ်တဲ့ချင်းချင်းတိတယ်ကျွန်တော်မြန်မာပြည်ကဆက်တွေ့ရေးမကောင်းခဲ့တဲ့ခါကျတော့ဘုရားဘလောက်အသုံးပြုတယ်လဲဆိုတော့ကျွန်တော်တို့မပြောခဲ့ကချင်းပြည်နယ်မှာကျွန်တော်တိခဲ့တဲ့ဆရာကြီးတစ်ပါးနာမည်တော့မပြောတော့သူဘယ်တော့မှလူတွေမပြော
นะพวกคุณไม่ย้ายตะโกโลอาภิเบียในในกันเราที่เราอาภิเบียแม่แต่จะมุจจาบาเกลิสติโกเลยมาติโกขันยิเนี่ยเงินลิงาเนี่ยมาเต็นดูดิยงจีจินดิลูปิญญาอาภิมติพยาธิเกตะโกโลอาภิตีสิจินาငါစကားငါဒေသနာဒီလူပညာနဲ့ရှင်တော်ဖျားရောက်ကိုးဆောင်တော်စကားနဲ့တကွာရှိဒီမဟုတ်ဝိညာဉ်တော်ဤနမိတ်လက္ခဏာတကိုးနဲ့တကွာရှိဒီတေတို့ယုံကြည်ခြင်းဟာလူပညာ၌မသိဘူးဘယ်မှာသိလဲဆိုဖျားရဲ့တကိုးအောင်ဖြစ်တည်တယ်ဒါကြောင့်ယနေ့အင်တန်ရှင်တော်ဝိညာဉ်တော်ဗိသိက်ခြင်းဟာလူမရွေးပါဘူးဒီဘုရားစာကချမတတ်တဲ့ဘာမှမတော်ခြင်းနဲ့မလိုဘူးလိုတာကဗိသိက်ခြင်းဖြစ်တယ်ဟာလေလုယာအဲ့ဒီပိတ်တဲ့ခြင်းကိုကျွန်တော်တို့စာမပြီးတော့ပိတ်တဲ့ခြင်းပေါ်မှာကျွန်တော်အလုံးလုံးတတ်ဖို့မိခိုတတ်ဖို့အရင်ကြည့်ကြည့်။အဲ့ဒီဆရာကြီးတပါးဆိုတပါးဆိုအလည်းမတတ်ဘူး။အမှားလည်းမတတ်ဘူး။ကျိုးဆိုပါကြီးဆိုပြီးတော့သူ့ရဲ့အသက်တော်ထဲမှာရေးချင်တာ။အရင်ကသူကမိန်းကလေးမကျိုးဆိုပါကြီးပေါ့။ဒါပေမဲ့စာမရေးတော့ရေးချလိုက်လာလာလာစမ်းပါ။ဘာမှစာမတတ်ဘူးတော့လည်းအချင်းချင်းတရားဟောခဲ့တယ်ပြောခဲ့ကြတယ်ကျွန်တော်အရင်ကျွန်တော်စိတ်ထဲမှာဒါကြောင့်ကျွန်တော်ခုခေတ်ကသာသနာ့ရည်စည်းကြောင်းမှာမြန်မာပြည်မှာတော်တော်လေးကိုစိုးရိမ်စရာရှိတယ်။တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝလာတာခင်မပြီးတို့တော့ပြန်ဖြစ်လာတယ်။အရင်ကတော့ဝိညာဉ်တော်နဲ့မပြည့်ဝရင်ခင်မပြီးဘူးလို့ခံစားခဲ့တဲ့အချိန်တစ်ခုရှိခဲ့တယ်။ဒါကြောင့်ခုဒီမှာတော့ဝိညာဉ်တော်ဝိညာဉ်တော်ပဲအာဖို့မနေကြနဲ့ဆိုတဲ့စကားတွေကပြန်ရောက်လာတဲ့အခါကျတော့ဝိညာဉ်တော်ရဲ့မိတ်သိချင်းပေါ်တော့မှကျွန်တော်ကတန်တရားရှိလာတယ်။ဘုရားကြီးစုတော်ကြောင့်မို့ကျွန်တော်တော့တန်ရှင်တော်ဝိညာဉ်တော်နဲ့ဒီနေ့သွားလာကျွန်တော်ဘယ်တော့မှမပါမယ့်ဟာလေလုယာအာမင်ကျွန်တော်ဝိညာဉ်တော်နဲ့မသွားတဲ့ဆရာတွေနဲ့ကျွန်တော်အများဆုံးဒီမိတ်တာဖွဲ့ဒါမဲ့ကျွန်တော်ဘယ်တော့မှဘယ်တော့မှကျွန်တော်ရဲ့ဈေးကိုတော့ချော့ပါဘူးကျွန်တော်ရဲ့ယက်တိချက်ကိုတော့ချော့ပါဘူးတန်ရှင်တော်ဝိညာဉ်တော်ကဒီနေ့ကျွန်တော်ကိုဘာမှမဟုတ်တဲ့ခြေနေနဲ့တုံ့ပြန်ပေးခဲ့တဲ့တသက်ကျွန်တော်ကောင်းကောင်းရထားလို့ဖြစ်တာဟာလေလုယာဘာမှစာမတတ်ပေမဲ့ဘုရားရှင်ကျွန်တော်ကိုတုံ့ပြန်ဘာမှကျွန်တော်ရွှေချစရာကောင်းတဲ့လူတယောက်ဖြစ်တယ်။နောက်ချီးပုံထဲကနေရွေးကောက်တယ်ကျွန်တော်။နောက်ချီးပုံဆိုတာနောက်ချီးပုံကနေရွေးကောက်တယ်ဆိုတော့နောက်ချီးပုံမှာနေလာပါလေချီးပုံလို့ပဲရှိမှာပေါ့။ကျွန်တော်တို့အဆင့်ကဘာအဆင့်ပဲလဲချီးပုံလို့အဆင့်။တကယ်ရွှေချစရာကောင်းတဲ့အဲ့ဒီနောက်ချီးပုံထဲမှာကျင်လေနေတဲ့ဘာမှမဟုတ်တဲ့ဘုရားကိုဘုရားရဲ့ပိတ်သိခြင်းအားဖြင့်ကျွန်တော်အသုံးပြုပြီးတော့ပူလို့ထားတဲ့နေရာမှာဘုရားကျွန်တော်ပိတ်သိခြင်းအားဖြင့်အသုံးပြုတဲ့အခါမှာယနေ့ဘုရားရှင်အမှုတော်ပြည့်စုံမှာကျွန်တော်ယက်တည်နိုင်တာဖြစ်ပြီအာမင်အာမင်အင်္ဂလိပ်စကားလည်းမရဘူးအားမမရဒီတစ်ခေါက်ကျွန်တော်တို့ဆရာပုံတော်ကဖုန်းဆက်လာတယ်ဣတိလိန်ကသွားပါတဲ့
ตะลุงมามาตัดเลยอังกฤษกาตะลุงมาตัดไอ้ละอยู่ดาเวตะลุงมามาตัดแต่กาจรอังกฤษกาบาเนี่ยโฮมมาเลยสรอังกฤษดูเวโฮเตียละจรเที่ยวเลยสรกูร้องจรตั้วเลยไม่มาเลยอาเปบาตั้วเลยบาเนี่ยเป็นตะลุงมานามเลยเลยเวคอนเฟิร์มพี่โลชินสาอุ้มเนี่ยคุยรออะไรอย่างมาบ่ครับเนี่ยไอ้นี่ยกเลยจริงอาปะตัดจําไม่สรอ้อตรออาเปให้เราเนี่ยโฮมมีสับอีกบ่ทีนี้ไม่ทันสั้นตั้วจ้ะบาเวพยายามไปติดตั้วสับอีกตะลุงมามาตัดอิมมิเกรชั่น อิมิเกรชั่นมาเมนโลโก้มาผิดปวดเลยกูโหดตัวโหดนี่มานะจี้เลยเลยแต่กูอ่ะอมาโหดตะโลมาไม่เบียวตะตาว่าเมนเนี่ยอารมณ์บ้าไม่เบียวเอซีเบกัดดีๆเว้ยตัวอะไรแบงก็มายกတော့แบงก็มายกတော့อ้ามาบาเบ้เนี่ยงานช้ายกอยู่เอ้ยอังกฤษสาดิတော့โตดูเลยดาเนี่ยไอ้เนี่ยปกติยังดูอยู่มาเตยอกเนี่ยเราเบียวมาผิดเลยสุดแล้ว คอรีนาเนี่ยวิชาโคเรียเมนตาล็อกโซเรเนี่ยตัวตะโบ้ก้าวมาออกไปไอ้นี่ปัดมาตั้วพี่แล้วบาเปียวมาอึดจุกชื่อออกบ่เจอได้มั้ยสุตัวนาตัดไล่ได้ขาจ้ะเนาะถ้าไม่ผิดนี่บ่รู้สวยเยอะจันตาบ่เจอยิงลีนปอมมายกได้ขาจ้ะเนาะลีนเบ้มาเปียวเนี่ยไม่เปียวดอกชื่อชื่อโหลเลยไอ้นี่ลีนเบ้อ่ะกูก็มาเปียวมั้ยสุเบ้มาตะหยอกก็เจซุรอเว้ยจ้ะอะโยเดียวล่ะตุ้ยอะเยตะมาตะหยอกล่ะตุ้ยเนาะอะเยตะมาอะเยตอน
ဘယ်လာလဲအချိန်မှာဟိုဖွက်တရားမကင်ရဲ့မကင်ဘူးတဲ့ကျွန်တော်ကင်ဟုတ်ပြီကင်တယ်ကင်လိုက်ပြီးတော့မြန်မာပြည်ဖွက်နေလာပါတိန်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 လာတယ်ဘောဆရာပြောတယ်အဲ့ဒီမှာတန်းစီတို့ကအလံကိုဖိုးရတာအဲ့ဒါကြည့်တော့ဘုပ္ပကဆရာဘုပ္ပကဟိုခမရကြီးမားနေတယ်ဘုပ္ပဘုပ္ပဘုပ္ပကိုကနားမလဲဘူးစိုက်ချလိုက်တယ်ပထမဦးဆုံးနေရာမှာစိုက်ချလိုက်နောက်မှပြန်ကြည့်တော့နိုင်ငံကိုတို့က
ကျွန်တော်ညီမမှာအားငယ်ဆရာမလို့တိတ်ငယ်ဆရာမလို့ဘုရားရဲ့ဘိတ်သိက်ခြင်းရောက်လာတဲ့အခါမှာတပလုံးနိုင်တဲ့အချိန်မလားနိုင်တဲ့နယ်ပယ်တွေတော့မှလုံးဝခမရတဲ့တကားတွေပွင့်လာတယ်ဒါလေးလို့ရတယ်ဒါကြောင့်အခုဆိုကျွန်တော်ခဏခဏသွားတော့မှာဖြစ်တယ်ခါကျတော့အာမင်ခဏခဏသွားမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သဘောပေါက်သွားလို့ဖြစ်တယ်ဘုရားရဲ့ကျွေးစွာကြောင့်မို့ဒီနေ့ကျွန်တော်ဘု
ဖိတ်တဲ့ချင်းဟာတုံးပွားလာဖို့ကြားနေလို့ရှိတယ်။တိုးတက်လာဖို့ကြားနေလို့ရှိတယ်။ဖယားရှင်ကျေးဇူးတော်အပြစ်တော်ဖယားဖိတ်တဲ့လာတဲ့အခါအဲ့ဒီဖိတ်တဲ့ချင်းပေါ်မှာအမိမပြုတ်ဘဲနဲ့အောင်မြင်မှုပေါ်မှာအမိပြုလာတဲ့အရာတစ်ခုကအာဘောမွေရာကြောက်စရာအကောင်းဆုံးတော့ဖိတ်တဲ့ချင်းပြောနေစေချက်တဲ့ဖြစ်တယ်လို့ဘုရားကျွန်တော်ခံစားစီ အဲ့ဒီဘိတ်တိတ်ချင်းအပြစ်ရလာတဲ့အတိအကျပေါ်မှာတာယာပြီးတော့ချိန်တတ်တဲ့အချိန်မှာဘိတ်တိတ်ချင်းပေါ်မှာဆာလောင်မှုတိတ်နည်းလာသူတော်တော်ပါပါကျောင်းတော်ကြီးတဲ့ခါမှာယောရှုကကျွန်တော်ခေါ်ပြောယုံကြည်ဖို့သူ့ရဲ့ပညာနဲ့ပုံပန်းနဲ့ဖယားရတာနဲ့ပညာနဲ့ခွန်းချိန်ပတ်ခွန်းရက်မှာဩဒါကဖယားကြီးနဲ့
အဲ့ဒီမှာအောင်မြင်တဲ့နေသားကသူကုံယူပြီးတော့အာဣညုဆိုတဲ့တသေးကလေးပဲဆဲလုံးတစ်ပုံတော့မရှိလူသုံးသိန်းတော့ပဲရှိတယ်မြို့ကိုတိုက်တဲ့အခါမှာဘုရားကမမေးပဲတိုက်တယ်သူတို့လူပြောင်းတော့တဲ့တိုက်ရှုံးတယ်နောက်ဆုံးတော့တော့ချစ်တဲ့ကြီးပေါင်မျိုးတွေအဲ့ဒီတမန်ရာဆိုတဲ့မှာကြီးပေါင်လူမျိုးတွေကလာပြီးတော့ရောရှုလေးကိုလာပြီးတော့ပြင်းရင်လာဖွဲ့ကြတယ်ဘာဖြစ်လို့လဲကြီးရောရှုတို့အသွ
Joshua bring in a quicker, Haru, you chant up, Biba. Anything, my Joshua, that's a blue, but that's the part of this Power up, Payabu, Mamma, and Sari. Only Mukoma, Yeti, Painting Chiami, Yala, and only Mukoma, Taya, Mila, and Yoshi, the Chickling Marano. Any man at Joseph Abale, not yet the Kaleka, give on you the truth, one, she, not a new melody, like a Kajaro, that old man. Any done it to wood, chain break, any done it to what, changing Kama, zero, Yore Kama, but do let them attack, there's a short let them attack. Any get done up, but do see Yala, little down, wait, let them yell that Kama down, wake up. ตุ่ยแน่นๆแล้วมาจี้สอกาลนาไปยောက်ลาได้คําเมยเลยเปียดีอปุกก็บดุอภิยောက်ลาแล้วไปได้คํามาโยชูเล่ตะตรงอ่ะพยาผู้มะเมยเบ้เนี่ยบริญญ์จุไล่ไอ้หลูမျိုးကြီးပေါ့လူမျိုးကိုရှောလူတို့ကတတ်တဲ့အတွက်ကြောင့်အဲ့ဒီအကျိုးဆက်ကတာဝိနဲ့တယောက်ကဖယားပေါ်မှာမမိကိုတော့ဘယ်နဲ့ကိုယ့်ရဲ့ဇာတိအောင်မြင်မှုမမာနာပေါ်မှာလုံးပြီးလိုက်တဲ့အမှန်တစ်ချက်ကဆွေစဉ်မျိုးစဉ်တိလိုက်တာ ပင်တိချင်းကိုတရုံကြောင့်နေစီတဲ့ချက်တာမိမိကိုမိမိဘုံပြလာတဲ့အရာဖြစ်ပါတယ်။နောက်တစ်ယောက်ကသူပြောတဲ့ဆန်းစုံ။ဆန်းစုံကပထမသူပင်တိချင်းဝိညာဉ်တော်နဲ့ပြီးသွားတယ်။ဘလောက်တော့ပြီးသွားတဲ့အဲဆိုရင်အမိဝန်တွင်ကလေးကဝိညာဉ်တော်နဲ့ပြီးသွားတယ်လို့ပြောတယ်။ဒါကြောင့်မသူရအဖေမင်းကိုကောင်းတဲ့မှာမှာဟာစတိကြီးမတော့နဲ့တော့တဲ့။ဘာကြောင့်လဲဆိုမင်းရအဖေမှာရှိတဲ့ကလေးကဝိညာဉ်တော်
ဘယ်တိခေါင်းအားကြီးတဲ့တော့တော့သူ့ရဲ့အားနဲ့ချက်တခုကပါတယ်အမျိုးသမီးတွေနဲ့မကြကနာတော့မာရွနဲ့ဆိုသူရဆွေတိမျိုးသမီးတွေကိုကြိုက်တယ်မကြကနာဖိတိမျိုးနဲ့ကိုဝင်ထွက်တယ်သွားလာတယ်သူ့ရဲ့အမေရဲ့စကားကိုနားမထောင်တော့ဖခင်ရဲ့အလိုတော်တွေကစန့်ချင်လာတဲ့အခါဘာဖြစ်လာလဲကျန်းစာမှာဒေဗိလကနေ့တိုင်းပူစားမင်းကိုအားပေးပါလေ ဒီလိုလိုရှိတဲ့နောက်မျိုးသမီးတွေ ကျွန်တော်တို့ယောက်ျားတွေကအလုပ်တစ်ခုကိုတစ်ချိန်မှာတစ်ခုပဲလုပ်နေတာအမျိုးသမီးတွေကလေးအားပေးနိုင်တယ်ကလေးပိုးထားတယ်လက်ကသမင်းချက်တယ်ညက်လုံးကကိုရီးယားကကြည့်တယ်ပါစပ်ကအမျိုးသားကိုပြောတယ်ဟိုကလည်းကြာလုပ်မယ်တစ်ချိန်တည်းပါလုပ်လေးကလည်းလုပ်မယ်ဒီဒေသကလည်းသူရဲ့အစွမ်းစားကိုတော့အသုံးချတဲ့ပုံပဲဒီမှာရှမ်းစုံတော့မတည်လို့အောင်နောက်ဆက်တစ်ချိန်လုပ်တော့မခံနိုင်တော့တဲ့ပြောလိုက်တယ်
ုပေးမျိုးလုံးတွေမင်းသွားတဲ့အခါမှာကကြီးကန်ပြီးတော့တခါလဲစပင်နဲ့အကုန်ညှစ်ချလိုက်တဲ့အခါမှာချမ်းဆုံးမင်းလူတွေဘာလို့လာပြီလို့ပြောတဲ့အခါမှာအဲ့ဒါဆိုတိတ်ကောင်းတဲ့ကြောင့်ကျွန်တော်ဖတ်တဲ့ဘာပြောလဲဆိုတော့ချမ်းဆုံးဒီသာဝရဘုရားသူ့ဓမ္မဖြတ်သွားလို့အကြောင်းမရိပ်မိတော့ကြောင်းကြောင့်ဆရာရကောင်းဘုရားဖြတ်သွားပြီဘုရားမိတ်တဲ့ချက်အလုံးမလုံးတော့ဘူးဆိုတော့ तू မသိညာစွာကျွန်တော်ပြဿနာကမိတ်တဲ့ချက်မရှိတာကိုရှိတယ်လို့ဖြစ်နေချင်းကအဲ့ဒါမှားတယ်မိတ်တဲ့ချက်ကအလုံးမလုံးတော့ဘုရားကသူ့ဆရာဖြတ်သွားတာကိုမသိပဲနဲ့ तू ကအားထုတ်ပြီးဘူးအရင်ကဲ့သို့လို့ပြောတယ်နော်ကွာအရင်ကဲ့သို့အားထုတ်ပြီးဘူးအကျန်ရှိတော့ကျွန်တော်လည်းတရားပိတ်သိမ်းခြင်းကမရှိတော့တဲ့နောက်ပိုင်းမှာကြိုးစားနေတော့ဒီနောက်နောက်ဆက်ရှိဘုရားမပိတ်သိမ်းတော့ပဲနဲ့ညာဆိုတဲ့တော်လေးကိုစောင့်နေတာဘုရားမပိတ်သိမ်းတော့ပဲနဲ့အခုတော့တက်ပြီးထဲမှာလုံးဆောင်တော့ဘုရားအဲ့ဒါတကယ်ကိုကျွန်တော်ကနမူနာတစ်ခုဖြစ်ပါတယ်ကျွန်တော်တကယ်ကိုသင်္ကန်းစာရောက်မဲ့ရတယ်ချစ်တော်ကြီးကိုပါမှာပိတ်တဲ့ချင်းကိုတို့ဘောအောင်လို့ဆောင်တယ်။တာဝန်ကပထမပိတ်တဲ့ချင်းနဲ့မှမချိနဲ့ပဲနဲ့ဒုတိယပိတ်တဲ့ချင်းကိုသူစပြီးတော့ဘော
ဒီမှာရာဇဝင်ဒုတိယစာဆောင်ဒုတိယအချိန်ပိတ်တဲ့ဟာဓမ္မရာဇဝင်ဒုတိယစာဆောင်ထဲမှာယုဒမျိုးသားရဲ့လာပြီးတော့ပိတ်တဲ့အဲဆိုတော့သိရတယ်။ဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီးနဲ့အငယ်လေးထဲမှာတပ္ပံယုဒလူတို့ဒီလာ၍ပိတ်တဲ့ပေးတဲ့ဖြစ်တာဝိကိုယုဒရှင်ဘုရင်အရာနဲ့ချင်းရောက်ကြတယ်။ယောက်ျားတို့ရဲ့ပထမပိတ်တဲ့ချင်းဟာကိုယ့်ရဲ့အတ္တအောင်မြင်မှုအတွက်ဖြ
lo chan chan yauk chi le tu dia paitet chin ga yu da lu myo le paitet ke twet chaw yauk chi tu ne be le ma kaung chi phit de khu lo saw le chan a lo khan sa phaya ma chan paitet de kha ma patama u lo chan ye atet da ye aung nin chin de pya ne paitet be le lan chaw ma de khu mo pong saw be le tu dia paitet chin ga kaung paw la paw ga yauk chi tu be ne be le ma kaung chi phit ko ကျွန်တော် များကြည့်တဲ့အခါမှာဘုရားကျွန်တော်ဘာဖွင့်ပြလဲဆိုဒီကနေ့တမန်တော်မှာအဲ့ဒီဒုတိယပိဋကချင်းဟာတော်တော်များများတရားဝင်ကြည့်တယ်ဒါပေမဲ့တတိယပိဋကချင်းဘာပိဋကချင်းလဲလို့ပြောကျွန်တော်မေးတဲ့အခါအင်းထရေလတဏ္ဍာန်ကလုံးတဲ့ဆိုင်တဲ့ပိဋကချင်းဖြစ်တယ်တဏ္ဍာန်ကတခုလုံးတဲ့ဆိုင်တဲ့ပိဋကချင်းတဏ္ဍာန်ကတခုလုံးကိုကုစားပြုတဲ့အမှုတော်ဆောင်တဏ္ဍာန်ကတခုလုံးကိုကုစားပြုတဲ့ယုံကြည
Hallelujah. Ayang jero tha pe de, jero sia di, ha teung sia sia ma lo. Tai nai ma ne chi de. Bhaya tha de pek khat de ne pe tu yau di. Sia yu tu ma phon lo. Ya sia taung pyu de wit ne phat kin ji de. Jero yong ji de. Tai nai ma ne chi de amu lo sa ne ya ne di ne ma shi. Hallelujah. Tai nai ma ne chi de yong ji tu de di ne ma shi. Hallelujah. ได้ในงานเนี่ยฉีดในกองซ้อมอยู่เนี่ยไปติดชิ้นๆเนี่ยชิ้นบางกองกว่าชิ้นอู้เราซ้อมเนี่ยพยายามที่จะตัดแต่เนี่ยอู้เราซ้อมเนี่ยไอ้เวทีเสียหายดิพยายามที่ติดแท้มาชื่อเลยจนเราคันซ่าเลยฮาเลลูยาพยายามละกงที่ไม่เอาชิ้นมาจ่อยเลยไอ้เนี่ยไอ้เนี่ยไอ้เนี่ยมันตะคูโดไปติดชิ้นชื่อเนี่ยอัตตาเนี่ยจะรู้ยาชิ้นเนี่ยตาไว้ก็ดูดิอ่ะไปติดชิ้นปฐมไปติดชิ้นเนี่ยมาเป็นไม่จริงน่ะตัวช้อนอยู่แต่ละทีช้อนอย
David Dawid jadi penting cinta walami, tunggu walami tu belum lama kan? Tu ye, tak kini solusi yang cuma dia ada kau. Emang tak sekejap saja kau. Eh, ini nama baik yang sahaja tu jamu. Abi les. Tak ada eh ya, abi, no, abi hip les sih mah. Labi mah buku tau kan? Tapi nama saya ada buka taman duri masanya. Tapi siapa lupa yang penting dia Ibrahim Levi nama saya ada mau bersih dia Dawid tu dia kau. Minta siapa lah ada? Tapi siapa tu minta sahaja tu dia kau. ตาวิโยเนี่ยอาจารย์ก็อายะนั้นโดเนี่ยก็ถั่วกระเดียนสิจนเอาอภัยดูนี่เนี่ยมามาเสร็จสรรค์ด้วยไปได้ชิมหมดดูแท้ๆพี่แล้วดูตั้วละเลยพอตุยอ่ะดีอย่างว่าตัวโตเนี่ยสิเนี่ยเฉ็ดตะคุเฉ็ดชอลูกก็เนาะคณะคณะมาดูมาเราเรามานอกซ้อมตะลอกต้องทับมาแล้วดูเจออีชะปุยละไม่ชื่อเราไปมานับวินเดสิกวาดิรอพยายามดูตั้วเมเนี่ยติมา ดาวิดจะเอาบ่มู้ตุจําเนี่ยเฉยมาเสร็จจักเสียก้าวในเฉยนี้ยาวกว่าชิเกไปเนี่ยพระยาเนี่ยไปติดจินกาละปฐมไปติดจินเนี่ยมาไปไม่อยากไปเนี่ยดุติยะไปติดจินตติยะไปติดจินตั้งแต่ตะคุโลกเนี่ยโกซาอยู่ในเนี่ยที่สับพี่แล้วโตบัวบัวนะลูกยะนี้ขะเนี่ยจรเอาตะดาเนี่ยมาเนี่ยยะคุไปติดจินเนี่ยมาไปจินละกูมองจิตรชี้มาตะลูกสับพี่แล้วโตบัวพี่สับพี่โตบัวพี่อะเต็นดอด้วยใต้ไหนน่ะรอด้วยพระเจ้าก็เจอเราขอท่านอภิบาลฮาเลลูยาฮ
ဘုရားကဒီပိဋကချင်းကိုပြတ်။ဒါကြောင့်ယနေ့ကျွန်တော်ညီမတို့ဟိယားတဲ့ခင်ဗျာပိဋကချင်းနဲ့ပိဋကချင်းတို့ဝါစီကြပါလေ။အဲ့ဒီပိဋကချင်းကိုကျွန်တော်ဘယ်လိုထိမ့်သိမ့်မလဲ။ကိုချစ်တရားနဲ့ထိမ့်သိမ့်မှာမဟုတ်ပါဘူး။နံပါတ်1ချက်ကဘုရားနဲ့ယဉ်နီးတဲ့ဆက်ရွယ်မှုရှိဖို့။အဲ့ဒီယဉ်နီးတဲ့ဆက်ရွယ်မှုကခင်ဗျားတို့ကျွန်တော်အသက်တာကိုဘုရားနဲ့ကိုအားနဲ့မဆောက်ပ
now so got it, the canine, a shake up, pinna, and a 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 pinna, and a
ကျွန်တော်အဆုံးတက်လာနေလေကျွန်တော်အခုတော့ဆောင်ပြအရှိန်ကိုနဲ့ပြေးနေလေယနေ့ကျွန်တော်အဆုံးတက်လာနေလေကျွန်တော်အခုတော့ဆောင်ပြဘာကြောင့်မတော်အရှိန်ကိုနဲ့သွားတယ်ဆိုပြီးနေ့တိုင်းဖရားနဲ့ယင်းဒီကျွမ်းဝင်တဲ့ခမဲတော်နဲ့ယင်းဒီကျွမ်းဝင်တဲ့တက်တာဒီစောက်ဖရားနဲ့မိတ္တာဖွဲ့ဖရားနဲ့အချင်းယူဖရားသခင်ဆီရတဲ့သူ့ရဲ့ပိဋကချင်းဖွဲ့တဲ့အချက်တွေအများကြီးရ ဖရားနဲ့သူသွားလာနေတယ်ဘလို့လို့သူပြောနေတယ်ဖိတခုတပည့်တော်ကပြောတယ်ကိုတော့ခမဲတော်ပြောတယ်ကိုတော့ခမဲတော်ပြောတာငါပြောတယ်ခမဲတော်ပြတာငါမလို့ပြခမဲတော်မမြင်ဘူးလားတဲ့မြင်ချင်တယ်ဆိုတော့ငါ့ကိုကြည့်ခမဲတော်နဲ့သူ့ရဲ့ဆက်နွယ်မှုတစ်လုံးတစ်ပါးနဲ့ချစ်တယ်တဲ့တော့ကြည့်ချင်တယ်ကာယနာအရဲ့သုံးချိန်ဖရားနဲ့ဆက်တော်တယ် မိဘုံနဲ့မိအိုင်နဲ့ရောက်မှာချင်းတိပင်နဲ့ရောက်မှာဆက်တာမဟုတ်ဘူးအဲ့ဒီကလေးဘယောက်ခင်ကလေးတဲ့သူ့ရဲ့တက်တာဖရာနဲ့ချင်းဆက်မှန်မှန်ကန်တင်ရှိတယ်တုံကရောက်မှာဖရာကိုခေါ်တာမျိုးတုံကရောက်မှာဖရာဒီလာလာမျိုးမဟုတ်ဘူးဖရာကိုတုံကရောက်တော်လဲမရောက်တော်လဲဖရာနဲ့ယင်းဒီကြောင်းဝင်တော်တက်တာရှိတယ်အဲ့ဒါကသူ့ကိုကြုံရမယ့်အရာအတွက်အစဉ်သင့်ဖြစ်စေဟာလေလုယာဒါကြောင့်ယန
ဒီကနေ့ကျွန်တော်တို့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 
ไอ้เนี่ยตัวพี่แล้วฉิมงค์กูก็ผีไปแล้วแต่แม้อภิเษกด้วยบัวเนี่ยญาติเจ้ามาแล้วมหาตาฤทธิ์ตัวเนี่ยก็จะเราเปลี่ยวเสียเราก้าวไม่รู้หรอกแต่แม้ด้วยอภิเษกบัวชินตาลาเนี่ยก็จะเราสร้างสิแล้วก็ทีนี้เนี่ยมาอธิจารย์เนี่ยก็มาบลูคีชินเลยดิชัวร์กูบัวตัดตาเนี่ยมาเลยเอมันทางซ้ายเนี่ยก็สิลูฤทธิ์ตัวนี้ไปเนี่ยก็ลูฤทธิ์ตกไปเนี่ยก็สิโดดๆตุ๊ยอ่ะเฉยจริงๆอ่ะ ကမဲတော့နဲ့မိတ္တာဖွင့်ခြင်းဖြစ်တယ်ဟာလေလုယာထိုနည်းသူကယနေ့ကျွန်တော်အသက်တာနဲ့မှာလဲခမဲတော့နဲ့နံပါတ်1ချစ်ဆက်ခြင်းတာဖြစ်တယ်လူတွေအချက်ပါရှိပြလဲဝိညာဉ်ကြီးကကောင်းဆောင်နေအောင်နေရာဒီတက်ခြင်းဝိညာဉ်ကြီးကကောင်းဆောင်နေအောင်နေတက်ခြင်းဖြစ်ပါဘိသိက်ခြင်းဟာကိုယ်ကိုဘိသိက်တဲ့နေပဲရှိပါကိုယ်ကိုလက်ခံတဲ့နေပဲရှိတယ်အဲဒီကိုယ်ကိုလက်ခံတဲ့နေပဲမှာအချိန
ဘာမှမရဘူးလေအဲ့ဒါတိတိကျကျရွေးချယ်တဲ့ပုံစံတွေကျွန်တော်ယုံကြည်သူတွေများစွာဗိသိက်ခြင်းမတိုးပွားလာတဲ့အကြောင်းရင်းကအသင်းတော်ပုဂ္ဂိုလ်နားလည်ပြီးတဲ့အသင်းတော်မှာမနေဘဲနဲ့ဟိုအသင်းတော်သွားကြည့်အသင်းတော်သွားခွန်အားတော်ရဒါပေမဲ့ခင်ဗျားတို့တဲ့ခြင်းချက်မှုတော့ရှိလာမှာမဟုတ်ဘူးပုဂ္ဂိုလ်ဘုရားရဲ့ခွဲခန့်တဲ့အသင်းတော်ထဲမှာဗိသိက်ခြင်းကိုလက်ခံတဲ့အသင်းတော်မှာနေ
တဲ့ခါမှာကိုယ်ကိုနားလည်ပြီးတဲ့ကောင်းဆောင်အောက်မှာနေလာတဲ့ခါမှာတိုးတက်လာချက်ရစ်ချက်လာချက်ဒါကြောင့်ယနေ့ကျွန်တော်အခုတော့ဆောင်ရည်များဆိုတာကငွေစည်းဝါးပြောင်းလဲလာတဲ့ခါကျတော့သူတို့ရဲ့အားနည်းချက်ကိုကျွန်တော်နားလည်ပြီတချို့သောလူငယ်တွေကအဲ့လိုသဘောမပေါက်တဲ့ခါကျတော့အချိန်မတန်ဘူးဘုရားပိတ်တဲ့ခါဒါမှအချိန်မတန်ခင်မှာသူတို့အလုပ်စပြီးတော့ပိတ်တဲ့ချိန်မှာလုံးတဲ့တော့မလုံးမလုံးလာတဲ့ခါအာမင်ဒီတော့တော့တက်တဲ့စိတ်ကြတဲ့လူငယ်တွေလည်းကျွန်တော်တွေ့တယ်။ဒီနေရာမှာရှောလူတွေကျတဲ့ကသူသိကောင်းတယ်ဖယားခင်သွေးဆောင်တော်မူသောလူသိတော်မှာမဟုတ်ဘူး။ဖယားကျွန်ုပ်တဲ့တည်တတ်ထားပြီးတဲ့အသက်တော်ဆိုရှိ။ဖယားကျွန်ုပ်တဲ့တည်တတ်ထားပြီးတဲ့ဆရာတွေဆိုရှိ။ဖယားကျွန်ုပ်တဲ့တည်တတ်ထားပြီးတဲ့မိတ်ဆွေတွေဆိုရှိ။အဲဒီသွေးဆောင်တဲ့လူတွေနဲ့နေဖို့လူတွေနဆက်ပေါ်မှာပြောလဲဆိုရင်အတ္တမလူတို့ကအဲဟိုဘက်ဘက်ကဤသူဒီငါတို့ဘာပဲလို့ကဲတဲ့လက်ပြီးဟူဆိုလဲလက်ဆောင်ကိုမဆက်ပဲနေတော့မတိမဲ့ရင်ပြုတ်တော့လဲကျွန်တော်တော့လည်းဆိုပါရှောလူဒီအမှုမထားပဲနေဤဟောလူတွေပြောလဲရှောဒီကောင်ပါတော့ဘူးလို့လဲပေါ့ဒီကောင်ခုမှဘာညာအလို့ဘလို့ဥဆောင်ပါလဲဆိုပြီးတော့ရှင်ဘရင်ဆိုလက်ဆောင်ဆက်တာအမျိုးလိုက်ဒါပေမဲ့ဒီလူတွေကဘယ်လဲအဲ့ဒီရှောလူကိုလက်မခံပဲနဲ့ရှင်ဘရင်ချစ်တော်အတိမမပြုတ်ပဲလက်ဆောင်မဆက်ပဲနဲ့ပုတ်ခတ်တဲ့စကားကိုပြောဆိုပြီးပဲရှောလူလုပ်တဲ့အလုပ်တိတ်ကောင်းတယ်မတိမဲ့နေပြုတ်တော့လဲရှောလူဒီအမှုမထားပဲနေပြီဖယားကြီးကတိတ်ကိုပိတ်တိတ်တဲ့နယ်ပယ်ထဲမှာစိတ်ချနေပြီးတော့လူတွေရဲ့ဝေဖန်မှုကိုခဏချင်းရှင်းရမယ်ဒီလက်ကူကအမှုမထားခြင်းဖြစ်တယ်
Hallelujah. Hello, woman. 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 Hello, Sarai cuma hagra tina bega di lale bego tua mangle bego naku bene bega di lale bego tua mangle wonga anan jin ma shi chin do de sara hagra ya ke mei de saka ga bego tua mangle yene chuno yong chi tu le bya ni chuno ko sa pei dai dai o le gao sa au ma ma nei de wonga anan jin ma shi de tu le ko mei de mei kwa da le bego tua mangle bega la la Any Masarima Hagra Babu, Jamai, the Kima, Sara, Ninze, the Jama Makan, I look to be like a little Yoreka. Payanga, the Babole. May God be not met the Kima, also Yam Wokama, Wonka, and the Jim Yore. May God be not Wonka, and the Bale, and Masak Yore, the Chichin Dagore. May Sianema, Tayo Chandi of Wipapa Baby, Hallelujah.ไอ้ตาหยอกจ้าฮะก้องกินเจินเนี่ยเนี่ยก้องก้องนี้ขันซ้ําเองไอ้ตาเนี่ยนามเนี่ยอิชเมลละก็ขอเลยอิชเมลละเนี่ยนามเนี่ยได้ไปก็พยาธิเกงงาสกาโกนาญองดีฮาเลลูยาวงคันอันนันไล่เนี่ยคําพยาธิเนี่ยก้องนี้ชัดๆไล่ละเนี่ยไล่ละเนี่ยบาไล่ละตัวงาสกาโกพยาธิเกงนาญองดีบดุเนี่ยพยาธิสุต้องที่พยาธิเกงนาญองตะเลลุจําပြောมั้ยดีจ้ําไปอย่าจําပြောมั้ยสิ วงคันอันนันจึงชื่อตัวเนี่ยอัตตะหาพยาธิแน่นอนพอสุดท้องกันขึ้นมาฮาเลลูยาไม่ติดชิ้นหมดไม่ติดหมดที่จะยกขึ้นมาพยาธิเนี่ยจ้องมันไม่ตาไปชินเนี่ยมิติพอมาพยาธิค่อยขัดอะเต็นตัวข้องส่องออกมาเฉยกาละกระดูกนี้จริงแต่ไม่ตาไม่ตาช้อนลูกวิญญาณจะเสร็จตัวแล้วไปมามณีพุ่นเนาะถั่วปีตัว ကျွန်တော်တို့အားဖြင့်တိတ်အားဖြင့်အသင်းတော်အားဖြင့်ဖြန့်ရှင်မှုပြုချင်တာဖြစ်တယ်ဟာလေလုယာဒါကြောင့်ယနေ့ကျွန်တော်ဆောင်ရမှာကိုတော့တန်ရှင်တော်ဝိညာဉ်ကပိတ်တိတ်ပါဝိညာဉ်တော်ပြတော့ပိတ်တိတ်ပါတော့ပိတ်တိတ်အာဟုချင်းတခုတရှိတယ်ကိုတော့ပိတ်တိတ်ချင်းဖြစ်တယ်ပိတ်တိတ်ချင်းကိုကျွန်တော်တန်ရှင်တော်ဝိညာဉ်တော်ဆက်တောင်းတာလို့ပြောပါတယ်ဒါကြောင့်ပိတ်တိတ်ချင်းကိုဆက်ပြီးတော